ဒီမှာသူတို့တွေအတွက်အကုန်လုံးဒီဖန်တီးပေးထားတဲ့နေရာတစ်ခုလည်းဖြစ်တယ်ပေါ့ပြီးတော့ဒီမှာယောက်ျားလေးဆိုလည်းယောက်ျားလေးမိန်းကလေးဆိုလည်းမိန်းကလေးသူတို့ရဲ့ဟိုဘဝရည်ရည်လို့ပဲဆိုဆိုဘဝရဲ့လုံခြုံရေးအတွက်လို့ပဲပြောပြောပေါ့နော်ဒီမှာဥစဉ်အကောင်းဆုံးသူတို့တွေအတွက်ဒီ